Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဆက်လက်ပြီးတော့တင်ပေးခြင်းတဲ့သတင်းတွေရတော့ဗောနော်ခမာရတစ်မှာစစ်ကြောင်းတကြောင်းလုံးပတ်ပြောင်းခိုးလုံးတယ်ဆိုတော့ဝန်သားဆရာသတင်းရဲ့နောက်ထပ်ဗူဒီတောင်စကခ55ကို AA ကတိုက်ခိုက်သိမ်းပိုက်လိုက်ရတဲ့သတင်းဗောနော်ဒီသတင်းနှစ်ပုဒ်ရဲ့နောက်မှာခုလေးတွေမဲ့ live လွှင့်ပြောသွားတဲ့ဘိုးကြီးနီမျိုးစင်ရဲ့သတင်းရဲ့ကိုစီရဲ့သတင်းကိုကျွန်တော်ကြည့်အောင်ဖြစ်ပါရနော်ကိုစီဘာပြောထားလဲဆိုတော့ဗီဒီယိုဖိုင်လေးကိုကြည့်အောင်ဖြစ်ပါရနော်โอเคကျွန်တော်ပထမဦးဆုံးသတင်းတစ်ပုဒ်နဲ့ဆက်လိုက်အောင်နော်မင်္ဂလာပါရှင်ကီအီဘီနဲ့မြောက်ရီမျိုးတောင်ပတ်သောဝါလေးမှာစခန်းနှိမ့်တာဝန်ထမ်းဆောင်နေရတဲ့တက်မ44ကိုကဲမှုလောက်ခန်းအမှတ်1ချင်းပြန်တရင်ဌာနချုပ်ကစစ်ကြောင်းနဲ့ဟာဗတ်ကြောင်းခိုးလုံခဲ့တယ်လို့သိရှိရပါတယ်။ဒုတရင်မှုဘုံမှုတဦးဦးဆောင်တဲ့တက်မတော်သားအရာရှိစစ်သည်50ဦးခန့်ပါတဲ့ဒီစစ်ကြောင်းဟာမကြသေးခင်ရပိုင်းက BKBA ကအဖွဲ့တစ်ခုထံမှဗတ်ကြောင်းခိုးလုံခဲ့တယ်လို့သိရှိရပါတယ်။ခမာရတစ်ကစစ်ကြောင်းတင်းနဲ့စစ်ကြောင်းနှစ်ခုတလုံးဟာသောဝါလေးမှာစခန်းထိုင်နေကြတာပါ။ခမာတိကယာယီတရင်မှုဘုံမှုကြော်သူဟာစစ်ကြောင်းတက်မှုဖြစ်ပါတယ်။သူတက်ရင်စစ်ကြောင်းနဲ့မှုဖြစ်တဲ့ဘုံမှုကလည်းတရင်မှုဖြစ်သူနဲ့ဘိုလောင်းအပတ်စဉ်တူတူဖြစ်တယ်လို့သိရှိရပါတယ်။ဗပြောင်းကိုလုံလာတဲ့တက်မတော်သားတွေကိုပြည်သူ့ရင်ဝင်အဖွဲ့ထံလွှဲပြောင်းနိုင်ရေးချိတ်ဆက်ဆောင်ရွက်လျက်ရှိကြောင်းနဲ့တက်မတော်ဘက်ကလည်းသူတို့စီကိုပြန်လည်လွှဲပြောင်းပေးဖို့ DKPA ထံကိုဖိအားပေးနေကြောင်းသိရှိရပါတယ်ရှင်။ကဲ။နော်လင်းဝင်တဲ့ဟာကနေ့တိုင်းမှာကြားနေရပါဘောနော်။ကဲနောက်ထပ်ဒရင်ဘုတ်ထပ်ပြီးတော့ဓာတ်ဆင်ကြည့်လိုက်အောင်နော်။ပါရှင်။ရခိုင်ပြည်နယ်ဗူဒီတောင်မြို့တစ်ဖက်ကဝခုတ်ချောင်းမှာရှိတဲ့အမှတ်15စစ်စေရေးကိုကဲမှုဌာနချုပ်စကခ15ကိုရခိုင်တပ်တော်အေအေကတိုက်ခိုက်သိမ်းပိုက်လိုက်တယ်ဆိုတဲ့သတင်းတွေထွက်ပေါ်နေပါတယ်။စကခ15တိုက်ရင်ဌာနချုပ်နဲ့လောက်ခံတပ်တွေကိုအေအေကပြီးခဲ့တဲ့ AB လာဇန်းပိုင်းတွေကထိုးစစ်ဆင်တိုက်ခိုက်နေခဲ့တာပဲဖြစ်ပါတယ်။မောင်းနှောဒေတာကမေဇာဆောင်ရဲတပ်ဖွဲ့ကိုကဲမှုဌာနချုပ်ကြီးကန်းပြည်လိုပဲအင်အားများတဲ့စစ်စေရေးကိုကဲမှုဌာနချုပ်ဟာမေလ3ရက်နေ့မှာတက်နေရအများစုထိခိုက်ကြဆုံးခဲ့တာဖြစ်တယ်လို့လည်းဆိုကြပါတယ်။ဘူးသီတော်မြို့နယ်ထဲမှာနာပါခကုကဲမှုလောက်ကအင်အားများတဲ့တရင်ဌာနချုပ်ဟာစပဟဘူးသီတော်မှာကျက်ရှိပါတော့တယ်။စကက55ကြဆုံးမှုဟာဓကစာစစ်တွေအတွက်6လံခံရမယ့်အိမ်မဆိုးတစ်ခုဖြစ်တယ်လို့လည်းဆိုနိုင်ပါတယ်ရှင်။ကဲနော်အိမ်မဆိုးတစ်ခုဖြစ်တယ်တဲ့။အိမ်မဆိုးတွေမှတ်တော့မယ်နော်။ဟုတ်ပြီခုနကလည်းဘောမတွေခြေခွက်ခန့်ပြီးလို့လည်းကျွန်တော်တင်ဆက်ခဲ့ပါနော်။အချစ်ရသေးရင်အမှသွားပြီးမှကြည့်ပြီးမှဒီဘောမတွေအပေါ့ဘလို့ဆော်ထားလဲဆိုတော့တော်ရင်မှကြည့်ရှုနိုင်ပါတယ်နော်โอเคဆက်လက်ပြီးတော့ပါနော်ခုနကမှလိုက်လွင့်သွားတယ်ဘူးကြီးနေမျိုးစင်ပြီးလို့ကျွန်တော်တို့ချက်လောက် reaction လုပ်ကြည့်လာနော်တော်လန်နေခင်မှာ2024ခုနှစ်မေလ9ရက်နေ့ဖက်စစ်ချက်ဖက်တက်တီနဲ့လက်တကန်းกว่าပေါ့နေရာတနေရာခြေတန်းတနေရာပေါ့တော်လန်ရေးတက်များနဲ့အတူတူกว่าပြည်သူတိုင်းသားများနဲ့အတူတူกว่าစီယုံရင်လို့ဒီတူကူများရှိနေတဲ့နေရာကနေနှုတ်ဆက်ပါတယ်လူတွေနည်းနည်းများနေလို့တပတ်လောက်ကျွန်တော် YouTube channel ရဲ့မိတ်ဆွေများကိုဘိုးကြီးတော်နည်းနည်းပိန်နေလို့ဆင်းနေကြစကားလေးတွေမပြောဖြစ်ခဲ့တဲ့အတွက်တောင်းပန်ပါတယ်လူတွေများတယ်ခီးတွေသွားတယ်ဖန်စီယာမီ၃ဘန်းနေရှိသွားတယ်ဂျီတူစစ်ဆောင်ဒေါ်လန်တော်တပ်ဖွဲ့များကုညီခီးစင်တွေစတိုက်ရှိနေတယ်ပြီးတော့လဲ family ကိစ္စလေးတချို့လဲအလုပ်နည်းနည်းရှုပ်တော့ကျွန်တော်ဒီအပိုင်းတော်တော်လွတ်လီများသွားလို့နှုတ်ဆက်နေတာခွန့်လွတ်ပါကျွန်မနေ့တော့အချိန်နေထီကိုအကြမ်းမြင်ချုံကုံသုံးသက်တင်ပြရရင်ကျန်းဖက်မင်းအောင်လိုင်းအုပ်စုဘက်ကဘလူနီးနယ်ပဲနိုင်ငံတကာကိုဒေါ်ဆန်းစုကြည်တို့သမလိုက်ဝင်းမြင့်တို့နဲ့လှည့်ဖြားပြီးတော့လွတ်ပြေးတရောင်ရောင်ဖြီလျှော့ပြေးတရောင်ရောင်ညှိနှိုင်းဆွေးနွေးပွဲစကဝိုင်းတက်တော့မရောင်ရောင်လှည့်ဖြားပြီးအချိန်ဆွဲဖို့ယူဟာကစားပေမဲ့ကျွန်တော်တို့ဒေါ်လိုင်းတိုင်းသားအင်အားစုတွေဘက်က290ကြော်ကြာပန်းနဲ့လိမ္မာအတွေ့အကြုံဝါလာပြီဖြစ်တဲ့တကြောင်ဖက်စစ်ဂျမ်ဘက်အုပ်စုရဲ့အချိန်ဆွဲတက်ရှူသွေးခွဲတဲ့ view ဟာဘလို့မှဆက်လုပ်ခွင့်မရအောင်ညီပေါင်းစုံပပလေပြည်တော်စုပြည်နယ်ပပလေကနေပြီးတော့နေဆက်ဂုံသိန်းကိစ္စကန်းနေတိုက်ခိုက်တာတိမ့်ပိုက်တာမနည်းအားဆိုရင်ဘူတီတော်စခခ55တခုလုံးရခိုင်တပ်တော်ကြီးထံမှာလက်နက်ချလာတဲ့လက်နက်ချလိုက်ရတဲ့ဖြစ်စဉ်တွေအကြီးကမ်းပြင်ဌာနချုပ်ကိုသိမ့်ပိုက်ပြီးဆိုတဲ့သတင်းမျိုးတက်လာတာတွေရခိုင်ပြည်နယ်တစ်ခုလုံးနီးပါးတိုင်းသားတစ်ခုလုံးနီးပါးနော်သိမ့်ပိုက်ထိန်းချုပ်လိုက်နိုင်လောက်ပြီးဆိုတဲ့မင်သက်ဂုံယူဘွေရသတင်းတွေအချင်းပြည်နယ်မှာလည်းပဲစစ်စခန်းပေါင်းရာဂရန်နီးပါးခန့်ကိုသိမ့်ပိုက်ပြီးဖြစ်တဲ့ဆိုတဲ့အကြောင်းထုတ်ပြန်ကြေညာချက်တွေ NUG မြို့သားညီညီအစိုးရဘက်ကလူမြောက်နယ်မြေရှိနေပြီဆိုတဲ့အကြောင်းရေဝင်ထုတ်ပြန်ကြေညာလာတဲ့အချက်တွေကျွန်တော်ရောက်ရှိနေတဲ့နီးဆက်ဆုံးနေရာကမင်းတို့ကစစ်စခန်းတစ်ခုကနေဖက်စစ်ကျမ်းဖက်ရဟင်ကိုပစ်ချလိုက်တယ်ဆိုတော့ဝမ်းမြောက်ဖွယ်ရာတည်င်းမျိုးတွေဒါတွေကတော့
ว่ามีอากงยุ่งเผยอะไรพี่เรียนสิ่งนี้มาเลยตัวเป็นแม่ที่รู้พิเศษนี่พี่บอกลาอ๋ออ๋อใช่ไหมแต่ตัวช่วยบอกขนาดนี้พิเศษสิ่งนี้พี่อ๋อช่วยเรื่องตัวอะไรเจ็บปวดนี่ดิมีเมียโตเขาดิยังยังโตตัวเองก็ปีเดียบแต่ในตอนนี้ถ้าพูดเงี้ยพิเศษสุลมุริเลยเว้ยจันทร์รูปปีดูแต่ในเดียร์ลงอ่ะยังนี่จีกเว้ยกงยุ่งเผยอะไรเนี่ยขาลิลเล่กูรันตุรุลามาลุ่นนี่จะเจ้าเชฟเผยอะไรพี่เลยจันทร์รูปขันซาบาร์ รุ่งเรืองเลยเทมีเดียยืนเนี่ยอยู่ด่าเลยพิเศษมุสลิมมุตุเบี้ยวมาเบี้ยเตี้ยมูมูเนี่ยแต่ยังเบี้ยนั่นยันนี่ได้หรอมาแล้วต้องจ้องทำมาเบี้ยเสบีดอดแต่มันไม่ได้เว้นทันยุบมาจากเกเรเยี่ยนโตตัวน้องสงชีนี่ดีมาหรอมาเจียนดูเย่บริกูอาบีด่าเลยเบี้ยวนี่น้องสงเต็มไม่ด่าเลยขนาดมาหรอมาเมียนามาทิ้งเจียนเดียดูแลกันจีมาด่าเว้นจีบอยู่น้องท่านสงเก็บบีบีลูกทุกคนดูพอบีอัตมาด่าเลยเบี้ยวยิ่งกลีดีด่าเรียหาเลยเว้ย อ๋อมีมุที่บุญจีดีพอพอลาบุตรจีมาเรพิเศษสิยินดีมุรีพี่ป่าเลยถ้าเรื่องอะไรเป็นอ๋อมีมุที่บุญจีดีพอพอลาบุตรจีมาเรพิเศษสิยินดีมุรีพี่ป่าเลยถ้าเรื่องอะไรจะโน้ตวิดีโอลงอ่ะแล้วเดี๋ยวกงยูเบียเลยพี่ตุลูอนาคตทำไมมาเลยมองคนเสียสละทุบวิดีโอนอนนอนตายรีบุทำไมมุรีพี่สรีระยินยาเยี่ยมมุมีชีสิเดมุรีพี่ปีนัยปุกุเรกาเลสิงห์จูบันยามาพี่ป่าเลยเราจะโน้กงยูเบียมาลุดีท่านนั่นเราลุนีป่าเลยตอนนี้ถ้าพูดในนิสสัง ถ้าคนในเล่ชี้เสียบุกงสามมือชี้นี่มาเลยปีดูเรื่องตองปีลาเร่บางบุกุญิมูรีนี่เลยอีโจ้สอรี่ฮัลเมดีเวียร์ยูราจิการีเวียร์ยูราลูกเด็กทบมือเรื่องกุญิราน่ารักเสียเสียมารีเนี่ยปีนี้อีโจ้กุญิราเมจังปีนี้ด้วยจังตาจังดูเรื่องลูกเด็กติดท้ากูติวยูนันนี่ยาชิบุซีซินสามเณรีราน่าสนใจยังนี่สาวลูกดูนันปีนี้บุตรลูกชิ้นนี่เนี่ยชี้เสียบีโอจันโอ้กุญิโกจูบันนีรา เราชอบสังเกตุอะไรตอนนี้ยี่จีเป็นเลยจันโอ้ลุลุไม่พิบูที่สาวยี่เลยจูบ้าไหมจันโอ้รู้ยี่ที่เราจู่นั่งกันตอนที่สาวยี่ต้องคุ้มยองตาวเองเสร็จท่านสองจามเองมิวสิคดีดีตัวเลยจันโอ้รู้คู่กันกับปีนี้สาริดาเอ็งเชื่อใจเฟรดดี้มุกเกซี่ปีนี้จู่นั่งกันตอนที่จีโก้ตัวรู้เลทเทม่าซีบีวุ้นพิวตายาเงินเจียงไข่มาเป็ดดอกข้ามาเพื่อเสียอาณาเชื่อเสน่ห์ของทองมลานัยนอเด็กก้าวไปยันเนียตัวรู้เลทเทม่า แข่งกันพี่ปอลนั่นเองมั้งคู่เกรงกันลืมไม่ยุ่งคลีเกรงกันปีนี้ยี่นี่ไงยี่อารมณ์อมุรีจันโอรุปจีนจูบันปีบุตรหรือเปล่าเนี่ยอะไรอยู่เลยแต่พักก็จันโอรุสาวยี่นี่ไปเลยจุดนี้จุดนี้มาก็จันโอรุกูเรนีปีเนี่ยลูกขอเร่ยังเขียนกี่ปีเนี่ยบอกปีนี้เรามาชี้เลยแต่ยังน่าอารมณ์ยังเขียนกี่ปีเนี่ยก็เช่นกี่ปีเนี่ยก็ยังนี่ก็ย่อแต่ยังน่าอารมณ์จุดนี้เนี่ยลูกทักก็ทักก็พี่อภิษฎ นี่เป็นมาลุรีเล่าหนีไปเลยเราเล่าเจอเราลีดเดอร์ชินเนปัตเตอร์เลยจังหวะนี้จันโอรุเมริกันอ่ะไม่สวยดีปีบูทาร์เลยลีดเดอร์ชินเนปัตเตอร์ได้ยังไงอู่อรีปีบูทาร์เลยลีดเดอร์ชินจังหวะนี้จันโอรุที่พิเศษลีลาลีดเดอร์ชินดีป่ะชินหนีไปเลยเช่นยันเราอุณหภูมิสามพี่หนีไปเลยจะไปโดนเรื่องขี้ดีทับบุชีไปเลยอารมณ์จิตวิญญาณไปบุกุญญีปีเดดูจินเดียวเช่นทั่วเจนอ่ะไม่สวยอารมณ์เลยจิตวิญญาณ เกิดอะไรเพราะนิวซีแอนด์ฟิลิปปินส์เนาะเออไอ้เสียงทะเลนี่บ่เนาะดูแลมาสักสักประมาณบ่เนาะที่ตั้งบริมาตัวบริมาตัวแค่การีไม่เอาเรื่องนี้อะไรอย่างเอาตัวมาที่เสียงเนี่ยดูด้านในหายตัวนี้ไม่เอาเรื่องนี้ด้วยเอาเนาะเพราะพี่น้องชาวบ้านเนาะกู้ซีแอนด์ฟิลิปปินส์จะเล่าเรื่องเช่นเราจีแล้วเนาะแฟนเซลูคงได้พูดลูกมิวส์ต้องได้แค่นี้เลยเราได้แค่เดี๋ยวมาหัวไปยากกว่ากับบอมาร์ได้แค่เดี๋ยวมา ตอนนั้นเองปะกบ้าลูกโจ้เนี่ยดูดีแต่ใครนี่จะดูยังเออปันเซลูดีงวยดีตอนนั้นเองงวยดีเนี่ยตู้น่ะล่ะตู้เอ็กโกจูตู้โกยี่โกทายยาเรงงวยเนี่ยตู้น่ะล่ะสุดที่ชาติล่ะจะนอนร่มมาดีมาดีเดี๋ยวเราจะนอนร่มมาเบียวมาเบียวเขาทำอะไรเฮ้ยตะคุชีเดตีนี่ชาติเดปันเซลูดีตอนนั้นเองงวยเนี่ยตู้โกจูเอรูเอ็งเดียวเวตู้นี่เดสายนี่เต้นี่เดส่วนพอทุกไรดี อารมณ์อยู่จ้าเราเดียวมาผอมเท่าไหร่ไปดูมาเลยที่ดีใจจะมาดิวมาดิวแม่เนี่ยตอนดีแฟนเซลูทักบุญเลยเนี่ยเองจะลงอันเดียวเฮ้ยแต่นะแฟนเซลูเองไปบีไปมาเพราะดูแล้วดูเราดูลงนี่เดี๋ยวเลยน้องเขาเอี้ยแฟนเซลูปูเนี่ยน้องอากูปูเนี่ยไม่ใช่บีด้วยพ่อเลยดูกับพ่อดูเดียวกับเซลีเดียวพี่ลาลูชินดูวิญญาณเนี่ยดูดีมีอะไรสิเขาดีดูอันเลวอันเดียวดูมีอะไรสิดูเป๊กแกเนี่ยมีอะไรสิ อ๋อไอ้ยี่เฉยลุงมันตีกันเฉยอันนี้ท้าวตัวอยู่บีด้วย
Aku luti lalu, wenyan pegan sosial dari luti nyarai cek ini thane. Nanti ni dia video di luar kujur share tu apa jorusi. Di sekarang ada bersih dan masih ada kau senja di bawah. Atau terkait dengan jenaruh nyaman lumiu ali, tiaw kongsi tiaw menalu jauh. Aku dah jahre setiap hari nyarai. Hau dah mana? Percaya lumati dia luti aw, luti lari, tempol lari, cuaca lari. Adi bawa matu, nama wenyan dia luti lay lari. Adi bawa matu, cuma dia jah lari. Atau jenaruh atau apa menalu lumi aw. Tua jualan mu jalan, tua di pun, cenderung mudi dah buat biar. Tak khusi deh, di nyambi tu mui ne, di ludi kojo tu tunggu ni lah. Enak solusi no poro. Hoda mana? Hoda poro. Tanah pansel luma uma biar, pon pion amu, cara ludi dia di lube. Aku pansel luma pada lom yosong tak kaya deh. Tak khusi melay deh, cenderung lalap jual ludi nyai si deh. Pansel luma tolan yu si pau ni bilar lu. Tu tolan ye go, jauh kain video, yang rupanya sekarang sini buka ni bila, nak buka apa? Eh, mau buka macam apa? Tapi jauh rumah aku. Nada kuka, tu ada ini where sign ni lewat tu, kau tolan ye mui balu, kamera tidak lalu. Anak ramat, dekat mati buat. Eh, mati buat so tu apa jauh sih macam tu? Hoda mana? Anak ramat digaro, macam orang ni macam apa? Tidak ada. Baik ya, bau sih tiada dekat mu masih dia ya go. Yang dah ini pujar, tapi dah pokok yeri itu sesuai pujar. Adi apa cerita nari show? Atau cenderung orang di cai mana? Nampak bersih yang macai. Yang dulu ni sekarang siapa mandi malah? Tama mau lu sih cenderung tolong ini macam mandi malah. Tolong ini macam mandi mesoi yang dulu cai dong sih acau mesti bu. Mian tolong ini pakai lulu koko kayu tamai soi. Yang dulu cai cenderung dong sih acau mesti. Ludiang ko belau ko mau ni bersih, cinta yun ni bersih. Tapi memang kuat di ludi tu orang ini pergi cuci ni ludiang soin. Adi ludi cina tu tak kaya siapa cium sih. Hoda mana? Ada cina orang ini memang siapa jadinya? Ada apa? Tiaw kau sahing tiaw menalugu, pokok ia tak kaya deh. Ludi utiaw ko pasen ni tu ko, no, tu pasen ni kaya deh. Wenang supaya tiaw sur deh, wenang ni pokok deh sesuai deh. Ada bahaya deh, jangan rupi deh. Cikgu, cenderung ini ari ga langsung menjawab. Ini ari cenderung kuat ari, ini ari biasa ari, tiang mu masih bu, no? Atau aku tu bodoh deh, thapu deh ni pada lom, yudong tak kaya. Mama deh thapu deh, mana thapu dah ya? Tolong ini tu, lom deh thapu deh mau, cenderung ada di deh, cenderung thapu dia aku. Mayu mana? Mayu ne, cenderung gua ne, mayu ne, no? Tapi macam tak kuat sih deh, cenderung gua yang dah mido lah, sum sum ne. Amnya api itu go, cuaca awang kosi lewat hari, titi caca top ya lagi. Kosi lewat awang, lampi awang lewat lagi. Eh, cenderung itu koi luna pun, cenderung cenderung ayat tau cinta mu payah cinta mu nak sokro bah, dia pasca ni cah. Tapi cenderung pasen ni. How deh? How deh mana? Eh, cenderung pasen ni kaisari amnya api itu go, mesti kain jawab yang berdua macam ni. Cenderung cenderung tai besa sah kah besi si, lehi mian mian wesi si. Siapa mana? Anak luria ni. Cenderung naik kan? Demokrasi seni ko lojin esok ini, ko dah ingat demokrasi seni ni, ni yang cincang ni tengah bulu. No. Okay, dah rok ko siap video film siapa? No. Kini musim jodoh hari asal ni, yang kau ni, no. Terus yang ni tisau ini lomhan itu lori ni so cara lagi, saya mahu tahu kau mai, no. Okay, video sah sah cipta tu, we cheers teman kita. Now saya video tu boleh cenderung pihon tu cipta, no.